Hello, Chair BB Family Midazuri, Alome, Mingla Nene Kemakya, Snoye, Bib Boss, Vision Chenani, Mingla Balo, Choose Labour. Okay, Chino Dissatin Mala, Nasakuni, Menakin, the Ring only go to notice a beach in minor, to notice a beach in the Diniaro. Pilo and Mondija. Pilo and Mondija. Hello, D Pilo. Lee Montepo Dread. How there? No, P. Dine Tame San, I moved Dread. Dine Juni Pong when I moved Dread. ဒီနေ့လမ်းလျှောက်နိုင်မှုတွေအားရင်နေပြအောင်ထမင်းချက်ကျွေးနေတာဒီကောင်းမင်းမအပြည်သူလူတွေအသက်တပေါင်းများစွာပေါ့တိတ်နေကြည့်တဲ့ပြည်သူလူတွေအသက်တွေကလေးတွေတကြီးရွယ်တွေကဲကဲနိုင်မှုအချင်းကျိုးစားပြီးပါလို့ကျွန်တော်မြန်မြန်နေမြစ်တာရက်ခံပါတယ်။ဒါကဘယ်လိုလဲဘယ်လိုလဲဒါပြောကျွန်တော်တို့ဒီမီလီယံ ချက်တော်တိုင်းကြားတော်လဲအရေးယူမှုတစုံတရာမရှိကြောင်းလင်းလဲသူပိုကြီးဆွဲမှန်ဦးဟာတရားစီစစ်တပ်ကတော့အပတ်စဉ်60တိကျောင်းစင်းဖြစ်ပါတယ်။ခုလိုဒီနှစ်ဒီချိန်ခါနဲ့ဘလို့မှမဟုတ်စားပဲအဲလိုဓာပြာဟုံးယူထပ်ခါတလဲလဲကျွန်တော်တို့စီကလည်းပြီးတော့ဖွင့်ပြမြင်ခဲ့ဗျာ။ဗကနာကြီးတယ်ဖက်ဒရယ်ဒီမိုကရေစီတိုင်းပြည်အတွက်လိုအပ်တဲ့ခွဲစည်းပုံခြေခံဥပဒေအသက်ကိုရေးဆွဲရမယ
ဆိုမို့အပါဝင်အားလုံးတောင်းဝန်ခံရမယ်အဲ့တော့ဦးသိန်းကအခုတော့တို့ကဒီဖဲတော်ကတက်မတော်တယောက်ကြာတို့လက်နဲ့လက်ပါသွားတယ်ဆိုတော့အောင်မခံရဘူးဗျာဘာလို့ရိတ်ခါတန်ဖို့မလဲခင်ဗျားလုံလောက်အောင်ပေးကြအဲ့ဒါတွေကိုတိုက်မှုတွေမတည်ဘူးနေပြည်တော်ကလူကြီးတွေလည်းမတည်ဘူးဒါပေမဲ့တော်လိုင်းသမားတွေအနေနဲ့တရုတ်နဲ့ပတ်သက်ပြီးတော့သဘောထားတဲ့အချက်၃ချက်ကိုတော့အကြံပေးချင်ပါတယ်ပထမတစ်ချက်ကတော့တရုတ်ကိုရန်သူအဖြစ်သတ်မှတ်ရန်ရှာရင်တော်လိုင်းရဲ့အတွက်အကျိုးမရှိနိုင်ပါဘူးဒါပေမဲ့လို့ဒီနေ့မှာတော့စစ်တပ်ကိုထောက်ခံတဲ့ဖုတ်တဲ့ကိုယ်တွေရဲ့နော်ဝမ်းနဲ့ကြည်ခွဲကန်းကိုကြောက်လာပါဘူးအဲ့ဒါဘာလဲဆိုတော့သူတို့တွေအောက်မှာဘလောက်တည်တည်အားလုံးမင်းအောင်မင်းရကိုတွေ့ပြီးသူ့ရဲ့ထွက်ပေါက်အဖြစ်ရွေးကောက်ပွဲကနေထွက်လို့ရအောင်လို့PDF ရဲ့ငါ့ကိုမတိုက်ပါနဲ့တော့လာပါတော့ကွာမင်းနဲ့ငါတို့ဆွေးနွေးပြရစေဆိုပြီးတော့မြဝတီကနေဂျင်ညာတဲ့အဆင့်ရောက်လာပြီဟုတ်ကဲ့အရင်ဆုံးကျွန်တော်ထုံးစံအတိုင်းပေါ့နော်လိုတိုရှင်သတင်းလေးတွေကိုကျွန်တော်ဖတ်ပြသွားပါမယ်နော်ပထမအဆုံးသတင်းတစ်ပုဒ်အနေနဲ့ရန်ကုန်တွင်စစ်ကောင်စီတကောင်စင်းကောက်ရံကူညီနေသည့်ယာအိမ်မှုပြစ်ခတ်ရှင်းလင်းခံရဆိုတဲ့သတင်းကောင်းမဖြစ်ပါရဲ့နော်အဲ့တော့စပြီနော်ဒီတကောင်စင်းလုပ်တဲ့အဖွဲ့တွေစပြီမှရှင်းလင်းခံရတဲ့အခြေအနေဖြစ်ပါရဲ့နော်နောက်ထပ်သတင်းတစ်ပုဒ်ကတော့ရည်စကြိုတွင်ဖုံးသုံးနေသည့်စစ်ကောင်စီတပ်သားကိုတဲ့ MPD တပ်ဖွဲ့ကအနီးကပ်တနက်နေ့ထောက်ဖမ်းဆီးဆိုတဲ့အခြေအနေဖြစ်ပါရဲ့နော်အဲ့တော့ဒီဘဲကဂိမ်းစော့နေလားဘာလားတော့မသိဘူးနော်နောက်ထပ်သတင်းတစ်ပုဒ်ကတော့ကျွန်တော်တို့ဒီထိုင်းနိုင်ငံမှာရှိတဲ့ရွှေပြောင်းလုပ်သမားတွေအတွက်ဖြစ်ပါတယ်เนาะရွှေပြောင်းလုပ်သမားတွေအနေနဲ့တဲ့ social media TikTok တွေမှာလွှင့်တဲ့သတင်းအမှားဝါဒဖြန့်မှုတွေကို like မခံစားကြနဲ့တုံ့ပြန်မှုတွေလည်းမလုပ်ကြနဲ့ငင်းလေးပဲနေလိုက်ကြပါတဲ့အခုချိန်မှာပေါ့เนาะဘာပြဿနာမှဆက်မဖြစ်အောင်နေလိုက်ကြပါတဲ့မကြောက်ရွံ့ကြပါနဲ့တဲ့ဒီဝါဒဖြန့်တဲ့သတင်းတွေဟာဒီတစုကပဲလှုပ်ကြံဖန်တီးပြီးလှုပ်ကြံကြတာပါတဲ့အစိုးရနဲ့မဆိုင်ဘူးတဲ့အဲ့တော့ရွှေပြောင်းလုပ်သမားတွေကိစ္စနဲ့ပတ်သက်လာရင်အဓိကတာဝန်ရှိတာအစိုးရပါတဲ့အစိုးရကလည်းဥပဒေပေါင်းပြင်ပကနေလှုပ်ဆောင်မှာမဟုတ်ပါဘူးတဲ့ဥပဒေပေါင်းအတွင်းကသာဆောင်ရွက်တော့မှာဖြစ်ပါတယ်ဆိုပြီးတော့ဒီထိုင်းနိုင်ငံအလို့သမားကာကွယ်ပေးရေးကွန်ရက် LPNT ထောင်သူတဲ့စွန်ပေါင်းစကဲရောက်နဲ့မင်းမြန်ကမ်းမှာပြောထားတာဖြစ်ပါတယ်နော်အဲ့တော့အခုထိုင်းနိုင်ငံမှာရှိတဲ့ပြဿနာတွေပေါ်မှာဒီကျွန်တော်မြန်မာလူလူကြီးကတွေးမစုဘဲနဲ့ပေါ့နော်မကြောက်ရွံ့မဲနဲ့အဲဒီတိုင်းပဲပေါ့နော်ပုံမှန်အတိုင်းပဲပုံနေမြဲကြားနေမြဲနေလိုက်ပေါ့နော်ဒီကိစ္စအားဆိုပြီးသွားမယ်ဆိုတဲ့အနေထားလေးဖြစ်ပါတယ်နော်အဲ့တော့ဒီကိစ္စကလည်းစစ်ကောင်စီရဲ့ဒီလက်မဲကြီးဆိုတော့အားလုံးလည်းသိပြီးသားဖြစ်ပါတယ်အဲ့တော့ထိုင်းနိုင်ငံကတော့ဥပဒေနဲ့မညီဘဲနဲ့ဥပဒေပြင်ပကနေလှုပ်ဆောင်မှာမဟုတ်တဲ့အတွက်ပေါ့နော်ဒါတွေကတစ်ချိန်ကျရင်ပြီးသွားမယ်လို့ပြောပါတယ်နော်အဲ့တော့အားလုံးပဲပုံနေမြဲကြားနေမြဲလှုပ်ဆောင်ရှိတဲ့အလုပ်ကိုလှုပ်ပြီးတော့သူ့ရဲ့နိုင်ငံထုတ်ထားတဲ့စီကံဥပဒေတိုင်းနေမယ်ဆိုရင်တော့ဘာပြဿနာမှမရှိတဲ့အခြေအနေမှာရှိပါတယ်နော်โอเคကျွန်တော်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ပေါ့နော်တကယ်ပဲကြည်နူးစရာကောင်းတဲ့ဗိုလ်ကြီးညီမျိုးစင်ရဲ့ဒီရေဘေးမှာကုညီနေတဲ့ဗီဒီယိုဖိုင်လေးကိုကျွန်တော်တစ်ချက်လောက်တော့ကြည့်လာနော်30ကျော်အပင်ရွာဆောင်လာရွာငယ်ရပဲဟုတ်ပြီကျွန်တော်ဆောင်တမွေရထားတဲ့ပါဘူးမတရားတစ်ဆက်တရားအားချင်းစုပြီးတယ်ဝယ်ပြီးတယ်ပို့ပြီးတယ်စမ်းရတော့ရှာလာပြီဟုတ်ပြီရေဘေးနာပြင်တော်တော်လေးမြင့်လာတဲ့အကြောင်းမလို့ဒါအားချင်းတို့စမ်းလေးလိုက်ပို့ပေးနေရတယ်တေကုဆောင်ရမ်းခတ်တယ်လမ်းမလေးကြီးတော်တော်ကြော်နေတယ်ကျွန်တော်မောင်းလာတဲ့ကားမောင်းကားထဲမှာတမိုက်နီးပါးလောက်ဝင်နေကားကြီးဖြတ်မောင်းလာတယ်ပေါ့ဆိုတော့ကြီးကလည်းတလဟောရှိနေရေပင်ကြီးထပ်ရွှေ့လာမဲ့၃ရွာလည်းအခုလာအခုညီတောင်းနေသူတို့လာပြီးတော့မြုပ်နေပြီတီးအီးတက်နေပြီသူတို့ရွှေ့မှရမယ်မရွှေ့သူတို့မြုပ်တော့မယ်ဆိုတော့သူတို့ဒီမှာလည်းနေထိုင်ရွတ်ကအရန်ခက်တယ်စားဖို့နေစားဖို့
နေဖို့ဆိုတော့ကျွန်တော်တို့အများကြီးကြိုးရမယ်တွေ့နိုင်ငံတကာပုံမကူညီဖို့လိုလိမ့်မယ်လို့ကျွန်တော်တို့ယူဆပါတယ်။ဘာလို့ဆိုတော့တာလပတ်တွေကျွန်တော်တို့အခုဝယ်လို့တာလပတ်ခေါ်တဲ့ဒီမိုးကားတွေဝယ်လို့မလောက်ဘူး။ကိုဆိုးတာကမိုးကားတွေတည်လာတဲ့လမ်းတောင်တစ်လျှောက်မှာဒီပီယန်နိုတချို့တက်နဲ့ဖက်စစ်မိစာတက်တွေကဖျက်တော့ပြီးတော့အတင်းတမပတ်စံတောင်းနေတချို့ဆိုမပေးဘူးဖျက်ခွင့်မပေးဘူး။ဤသူတွေဒီဒုက္ခရောက်နေဆိုတိပါလေးရဲ့နဲ့ဒီမိုးကားတည်ဖို့တော့ကျွန်တော်တို့ခက်ခဲကြိုးစားနေတဲ့အနေအထားရှိတယ်။အဲ့တော့ထိုင်းဘက်ကတည်မယ်ဆိုတော့လည်းကျွန်တော် line နဲ့ဒီရေမြုပ်နေနေထားကျွန်တော်မလွယ်ဘူး။အဲ့တော့နိုင်ငံတကာအဖွဲ့အစည်းအနေနဲ့ကျွန်တော်တို့ကရဏီအစိုးရနဲ့ချိတ်ဆက်ပြီးတော့လေကြောင်းအဖြစ်ဖြစ်နော်ထိရောက်တဲ့ဒီပြည်သူလူထုရဲ့အသက်တပ်ပေါင်းများစွာပေါ့တိုင်းနဲ့ချိတဲ့ပြည်သူလူထုရဲ့အသက်တွေခလေးတွေတကြီးရွယ်တွေကယ်ဆယ်နိုင်ဖို့အားချင်းကြိုးစားပေးပါလို့ကျွန်တော်ပြောချင်တာနော်ကစားဝေးအောင်ပေါ့လေရောက်ကိုတိတ်အောင်ပြပါဆောဆန်းနေဝေးတယ်ဘုရားရေဘုရားကောင်းကောင်းပြီနော်ကျွန်တော်ရေကြီးတစ်ဖက်မှာလည်းရေကြီးတယ်နော်တကယ်တော့အမဲလူပဲကိုင်းမြင့်တဲ့နေရာတွေမှာဒီကောကိုဖြတ်လိုက်ဆွဲဖြတ်တဝက်တိတိဖြတ်လိုက်ဖြတ်လိုက်ပြီးနှစ်ချက်ကိုဒီလိုမိုးလိုက်ခလေးမကိုလုံးနဲ့ခံပြီးတော့ဟုတ်ဟုတ်ပြီနော်အဲဆိုအရှိကြီးကြုံရဗိုက်ကြာလောက်ဆိုတော့ဘယ်အရှိကြီးရမလဲလူပေါင်းလူသားပေါင်း50 60ပြည့်ရတစ်ထည့်ယူသွားမယ်တဲ့ဒီဒလိတ်လေးယူသွားမယ်ရေပေါ်ပါရေပေါ်ဆိုမိုးမယ်ဆိုပြောလေရနော်ယူပါယူပါတို့တော့ဒီကလေးတွေနဲ့ကိုဝင်ဆောင်နေတဲ့တကြီးရွယ်တွေဥစားပေးပါနော်။ဘုံမော်ရောက်လာတဲ့လူတွေဥစားပေး။ဟုတ်တယ်။တို့နဲ့ဥစားပေး။ခွေးနေလို့ဆရာ၄၀ဆရာနော်။မာမီနော်ညောင်ငယ်နော်။ညောင်ကြီး။ဟဲ့တော့ဆုံးပြီ။ဒေါ်လာ100လောက်။ကဲမြင်တဲ့အတိုင်းပါပဲနော်။ကင်းဒီဘက်မှာတော့ရေကြီးတဲ့ဟာတော့တော်တော်လေးကိုရှိနေသေးတယ်ပေါ့နော်။စတိုက်ရေကြီးနေတဲ့ခြေတွေရှိပါတယ်နော်။အဲ့မှာဘွေးနေမျိုးစင်လည်းမှာရေကြီးတလိုင်းနဲ့ကူနေရဖြစ်ပါနော်။ဘေးနားနောက်ထပ်သတင်းလေးရလဲဝန်တာဆရာပါပဲเนาะကျွန်တော်တို့မတွေ့တာကြာပြီဖြစ်တယ်ဥပေါ့စီနဲ့ဒီမှာဒီကိုပေါ့ပေါ့เนาะပေါ့ပေါ့တော့ပေါ့เนาะဥပေါ့နဲ့ဥပေါ့ပေါ့เนาะငါတို့ဒီတို့ရဲ့ဗီဒီယိုလေးတစ်ချက်လောက်ကြည့်ကြည့်အောင်เนาะဟိုလက်ရည်တည်နည်းရှိလေးဆိုကြရတယ်ငါတို့ဒီကပေးမယ်ဆင်းလူကြီးကောက်ကြတယ်เนาะအဲဒါမသိကျွန်တော်တို့စစ်ကြတယ်ဟုတ်အဲနောက်ပြီးတော့ဖုန်းကြောင်တော့ဖုန်းကြောင်ကျွန်တော်ငါသိဆက်ဖြတ်လို့စစ်ကြတယ်အဲ့တော့ကျွန်တော်တို့ဒါဒီကိုလည်းကိုဒီစကြတဲ့ဟာကိုကျွန်တော်ဒီ event အတွက်ထူပါတယ်ခုနှစ်သိန်းပါတယ်အဲ့ဒါကိုဝယ်ပေးပါတယ်သိန်းဆက်ခလေးကြတော့ပေးပါတယ်အဲ့ဒါအပြင်ကိုကျွန်တော်တို့ဒီ million challenge ခေါ်ထားတဲ့ကျွန်တော်လည်းဒီ serial မင်းမီမဆန်နီလာဝင်လို့ကြားထားတယ်သူကြီးစီအဲ့ဒါတော့ငါသိတသက်ကိုပဲအာအဲ့ဒါဆက်နေတယ်ဟာအဲသူတို့ရတဲ့စုခတဲ့ဟာတွေကိုလည်းဒီထဲကိုလူတယ်သူတို့ရွှေကြီးစီကရတဲ့ YouTube ကနေရတဲ့ပတ်စံကိုလည်းလူတော့အားလုံးပေါင်းဘုရားတို့အဲအောက်စီတို့အဲဆန်နီလာဝင်းတို့ကြီးကြီးပြန်ပြန်လူလူမြောဘုံဘုံဘုံပါတယ်စိုက်ပါတော့တော့ရွှေကြီးစီကအဲ challenge ကတော့ဟုတ်ကဲ့ဒီလိုတော့ဒီလိုတော့ကိုကြီးကတော့ promote လုပ်ပေးတာသေးတယ်ဟုတ်တယ်ဟုတ်တယ်မဟုတ်ဘူးကျွန်တော်လည်းအလူပါပဲအလူပဲနော်အဲ့လိုအဲ့လိုအားလုံးပေါင်းဒီအယ်လဗန်အတွက်ကိုခုနှစ်သိန်းပါတယ်ခုနှစ်သိန်းခုနှစ်သိန်းမဟုတ်ခုနှစ်သိန်းလက်လက်တွေတော့ဒီကခတိရဆောင်ရဲ့တယ်ဖမ်းပြီးတော့လက်လုံးလိုက်တာလေဟောလာတဲ့ခုခုနှစ်သိန်းစတဲ့ဟာကိုလည်းဒီကလေးကိုပဲပေါ့လေပြလိုက်တယ်ဆိုခုနှစ်သိန်းပြသွားတယ်လို့ဆိုတော့ကဲခုနှစ်သိန်းနဲ့ခုနှစ်သိန်းလို့အယ်လဗန်မှာထည့်တယ်14ချက်14ချက်ဟာကဲပြီးသွားပြီတစ်ချက်တော့ပြီးသွားပြီဒါကတော့ပြုတ်ပေးလိုက်ဟာကဲနော်မာဘောက်စီရတော့เนาะတော်လိုင်းရေးမှာလည်းဆက်ပြီးတော့လုပ်နေတယ်တွေ့ရတယ်။သူကလည်းသူ YouTube season တွေရောစီစဉ်တွေအများကြီးဆက်ပြီးတော့လုပ်ဆောင်နေတွေ့ရပါမယ်เนาะ။အဲတော့တော်လိုင်းရေးနဲ့အဘအစီအစဉ်မှာတော့ကျွန်တော်မတွေ့ရတော့ပါမယ်လေ။တော်လိုင်းရေးမှာကျွန်တော်တွေ့ရတဲ့အတွက်ဘာပဲပြောပြောပါတော့เนาะ။ဘောက်စီလေးစားပါရနော်။ဟုတ်ပြီကျွန်တော်နောက်ထပ်သတင်းတစ်ပုဒ်ကိုကြည့်လိုက်အောင်เนาะ။ဒီမှာစစ်တပ်ထဲမှာဘလို့တွေဖြစ်နေလဲဆိုတော့အရှေ့ပိုင်းမိုင်းခတ်မြို့ခလာရ328တပ်ရင်းမှာတာဝန်ထမ်းဆောင်နေတဲ့ဘူကြီးစွမ်းမှန်ဦးရဲ့ဇနီးဖြစ်သူမတ်အေးတန်နာဝင်းကတရားမဝင် online မဲစုလုပ်ငန်းတွေလုပ်ကင်နေပါတယ်။စုကြီးစုသူလူ90ဦးထံကတိန်းထောင်ကျော်လိမ့်လဲသွားကြောင်းလဲသိရှိရပါတယ်။ဘူကြီးစွမ်းမှန်ဦးရဲ့ဇနီးမတ်အေးတန်နာဝင်းဟာမိုင်းခတ်မြို့ကရာထူးနဲ့လှူစားတာနော်။ထက်တန်းကျောင်းမှာကျောင်းဆရာမအဖြစ်လုပ်ကင်ရင်းရင်းနှီးသူများအပါအဝင် online ကစုမဲစုသူလူ90ဦးထဲဝင်ထားတဲ့စုကြီးတွေကိုလိမ့်လဲသွားတာပါ။ online ပေါ်ကနေမဲစုကြီးတွေလုပ်ကြတာပါ။ပါသွားတဲ့လူကြီးရေမနှဲပါဘူးရှင်သူလိန်သွားတဲ့ပစံကတိန်းထောင်ကျော်တယ်အခုဘူကရောကသူလိန်ထားတာတွေပြန်မပေးတဲ့အပြင်သူ့ကိုအရှက်ခွဲတဲ့သူတွေကိုစစ်တပ်နဲ့ချင်းချောက်သေးတာကဲအဲ့လိုနော်အဲ့လိုနော်စစ်တပ်နဲ့ပတ်သက်ရေယူမဲနဲ့ချင်းချောက်တာလို့မဲလိန်ခံရသူတဦးကပြောပါတယ်မဲလိန်ခံရမှုအတွက်တပ်ဆိုင်ရာတပ်ကတာဝန်ရှိသူတွေထံကိုတိုင်ကြားတော်လဲအရေးယူမှုတစ်စုံတစ်ရာမရှိကြလိန်လေသူဘူကြီးစွမ်းမှန်ဦးဟာ DSA
စစ်တပ်ကတော့အပတ်စဉ်61ကျောင်းစင်းဖြစ်ပါတယ်။မိုင်းခဲရဲစခန်းမှာအမှုဖွင့်မရစေရန်လဲပိတ်ပင်တားဆီးထားကြောင်းသိရှိရပါတယ်ရှင်။ကဲနော်သူယောက်ျားဘိုးကြီးဆိုတဲ့ဂုံဒရက်ကိုကာဝါယူမှလှုပ်ရှားတော့တာပေါ့နော်။အဲ့တော့ဒါမျိုးတွေကအများနဲ့ရှိနေပါပဲ။ဘာလို့ဆိုတော့ဒီစစ်ကောင်စီရဲ့ဒီသူတို့ရဲ့စနစ်ကဒီပုံစံကိုဖြစ်နေတာနော်။ကြီးနိုင်ငံချင်းဟုတ်ကဲ့နောက်တဲ့သတင်းတစ်ပုဒ်ကတော့ဒီဆရာကြီးဦးသိမ့်မြတ်တင်ဆက်ထားတယ်ပေါ့နော်တော်လိုင်းကြီးတက်ဖွဲ့တွေကတရုတ်ကိုသဘောထားရမယ့်၃ချက်ပေါ့နော်ဒါအရေးကြီးတဲ့၃ချက်ပေါ့နော်ဒါကိုသူကဆွေးနွေးထားတာဖြစ်ပါတယ်နော်အဲ့၃ချက်ကပါလေကျွန်တော်တစ်ချက်လောက်သွားကြည့်လာနော်ဘိုးရုံမင်းအောင်လိုင်းကလက်မခံပါဘူးဒေါ်အောင်ဆန်းစုကြည်နဲ့တွေ့ခွင့်ပေးဖို့တရုတ်ကတောင်းဆိုပါတယ်ဒါကိုလည်းဘိုးချုပ်မင်းအောင်လိုင်းကလက်မခံပါဘူးဘိုးချုပ်မင်းအောင်လိုင်းကတရုတ်နဲ့တိတ်အဆင်ပြေတော့ရုရှားကိုပြစ်ကတ်ပါတယ်ဒါကိုလည်းတရုတ်ကတိတ်မကြိုက်ပါဘူး2023ခုနှစ်အောက်တိုဘာလမှာမြောက်ပိုင်းညီနောင်သုံးဘွဲ့ရဲ့တစ်တုံညာနှစ်ခုစစ်စင်ရေးပေါ်ပေါက်လာပြီးတော့စစ်ကောင်စီဟာအကြီးကျယ်ဆစ်ရှုံးပါတယ်။အဲ့ဒီစစ်စင်ရေးကိုတရုတ်ကမီးစိမ်းပြလိုက်တယ်လို့စစ်ကောင်စီကယူဆပါတယ်။စစ်ရဲဆဲဖို့အတွက်တရုတ်ကိုပဲအကူအညီတောင်းပါတယ်။ဆွေးနွေးမှုတွေမပြေလည်ပဲနဲ့တစ်တုံညာနှစ်ခုဒုတိယစစ်စင်ရေးပေါ်ပေါက်လာပြီးတဲ့နောက်ပိုင်းမှာစစ်ကောင်စီဟာအရှက်ရစရာမဟာဗျူဟာမြောက်ရှုံးပွဲကြီးတွေကိုရင်ဆိုင်ခဲ့ရပါတယ်။မြောက်ပိုင်းညီနောင်တွေရဲ့ဆစ်စင်ရဲ့မှာတရုတ်ဘက်ကဒရုန်းကျွမ်းကျင်သူတွေကိုယ်တိုင်ပါဝင်တယ်လို့တောင်မှစစ်ကောင်စီဘက်ကဆွဆွဲတာမျိုးတွေဖြစ်လာတယ်။တရုတ်စန့်ကျင်ရေးစန္ဒပြပေါ်တွေလှုပ်လာပါတယ်။2024ခုနှစ်အေဗီလ17ရက်နေ့မှာအမေရိကန်နိုင်ငံခြားရေးဝန်ကြီးဌာနအကြံပေးဒက်ရစ်ရှိုလေးနဲ့ USAID ရဲ့အကြီးအကဲတယောက်ဖြစ်တဲ့မိုက်ကယ်ရှစ်ဖာတို့ဟာNUG ယာယီသမ္မတဒူဝါလက်ရှိလနိုင်ငံခြားရေးဝန်ကြီးဒေါ်စင်မာအောင်တို့နဲ့တွေ့ဆုံခဲ့ပါတယ်။ဒါကိုတရုတ်အနေနဲ့ဘလို့အတိပယ်ကောက်ယူတယ်လဲတော့တိတိကျကျမသိရပါဘူး။ဒါပေမဲ့စိုးရင်ပူပန်မှုတစုံတရာရှိကောင်းရှိနေပါတယ်။အဲဒါလိုအချိန်မှာပဲဘင်္ဂလားဒေ့ရှ်မှာနိုင်ငံရေးအပြောင်းအလဲဖြစ်ပြန်ပါတယ်။ဆန္ဒပြပွဲတွေဖြစ်ပွားပြီးတော့တရုတ်အစိုးရနဲ့အလွန်ရည်တည်တဲ့မဟာမိတ်ဖြစ်သူဘင်္ဂလားဒေ့ရှ်ဝန်ကြီးချုပ်ရှေ့ခ်ဟာဇီနာဟာ2024ခုနှစ်ဩဂုတ်လ5ရက်နေ့မှာနိုင်ငံတွေကနေထွက်ပြေးသွားခဲ့ရပါတယ်။အနောက်နိုင်ငံတွေနဲ့နှီးစပ်တဲ့မိုဟာမက်ယူနုစ်ဟာယာယီအစိုးရဖြစ်လာပါတယ်။ယူကရိန်းစစ်ပွဲဖြစ်မှထားလို့ရှိရင်ဘင်္ဂလားဒေ့ရှ်နိုင်ငံကြီးဟာတရုတ်အတွက်သိကြီးစိုးရိမ်ကြဖြစ်ချင်မှဖြစ်ပါလိမ့်မယ်။ယူကရိန်းစစ်ပွဲဖြစ်ပွားပြီးတဲ့နောက်မှာတော့အိန္ဒိယနိုင်ငံတွေမှာဘလို့အစိုးရတက်လာတယ်ဆိုတဲ့သွားခဲ့ရပါတယ်။အနောက်နိုင်ငံတွေနဲ့နှီးစပ်တဲ့မိုဟာမက်ယူနုစ်ဟာယာယီအစိုးရဖြစ်လာပါတယ်။ယူကရိန်းစစ်ပွဲဖြစ်မှထားလို့ရှိရင်ဘင်္ဂလားဒေ့ရှ်နိုင်ငံကြီးဟာတရုတ်အတွက်သိကြီးစိုးရိမ်ကြဖြစ်ချင်မှဖြစ်ပါလိမ့်မယ်။ယူကရိန်းစစ်ပွဲဖြစ်ပွားပြီးတဲ့နောက်မှာတော့အိန္ဒိယနိုင်ငံတွေမှာဘလို့အစိုးရတက်လာတယ်ဆိုတဲ့ကိစ္စဟာတရုတ်အတွက်အလေးနဲ့စဉ်းစားစရာဖြစ်နေပါလိမ့်မယ်။2024ခုနှစ်ဩဂုတ်လ29ရက်နေ့မှာရွှေလီမြို့နိုင်ငံတော်လုံခြုံရေးကောင်စီကနေ TNLA ပလောင်တပ်မတော်ကိုစစ်မတိုက်ဖို့ညွှန်ကြားတယ်ဆိုတဲ့စာထွက်လာပါတယ်။အဲ့ဒီစာကိုလက်ခံရရှိကြောင်းပလောင်ကတရားဝင်ပြောဆိုအတည်ပြုပါတယ်။တရုတ်နိုင်ငံခြားရေးဝန်ကြီးဌာနကလည်းအဲ့ဒီစာနဲ့ပတ်သက်ပြီးတော့ကြတော့မငင်းပါဘူး။2024ခုနှစ်စက်တင်ဘာလ4ရက်နေ့မှာကိုကန့်တပ်မတော်ကတရုတ်နဲ့ဆန့်ကျင်တဲ့သူတွေကိုမဆက်ဆံမပူပေါင်းမဟာမိတ်မဖွဲ့သလို NUG နဲ့လည်းမပူပေါင်းပါဘူးဆိုတဲ့ကြေညာချက်ထွက်ပေါ်လာပါတယ်။ဘင်္ဂလားဒေ့ရှ်မှာရှေခ်ဟာဇီနာပြုတ်ပြီးအမေရိကန်နဲ့နှိစက်တဲ့ယာယီအစိုးရတက်လာတာရဲ့ NUG နဲ့အမေရိကန်နဲ့တွေ့ဆုံနာရဲဟာတရုတ်ရဲ့သဘောထားကိုပြောင်းလဲစေခဲ့သလားဆိုတာစဉ်းစားစရာရှိပါတယ်။ဒါမှမဟုတ်သဘောထားပြောင်းလဲသွားတဲ့အဆင့်ထိမရောက်ဖဲ3ဘေးအကြက်တိုင်းနဲ့အဆင့်လားဆိုတာလည်းစဉ်းစားစရာရှိပါတယ်။တရုတ်ဟာတခြားနိုင်ငံတွေရဲ့ပြည်တွင်းရေးကိုမဆွတ်ဖက်ပါဘူးမပတ်သက်ပါဘူးလို့အကြိမ်ကြိမ်ပြောဆိုပါတယ်။ဒါပေမဲ့သူ့ရဲ့အမွာပိုက်လိုင်းဖြတ်ထားတဲ့မြန်မာနိုင်ငံရဲ့နိုင်ငံရေးဒါအပြင်သူ့ရဲ့ခေတ်သစ်ပိုလန်မှာစီမံကိန်းမှာအရေးပါတဲ့တနေရာကနေပတ်သက်နေတဲ့မြန်မာနိုင်ငံရဲ့နိုင်ငံရေးမှာတရုတ်ဟာတကယ်ပဲမဆွတ်ဖက်ပဲနေနိုင်ပါရဲ့လားခေတ်သစ်ပထဝီနိုင်ငံရေးမှာအထူးသဖြင့်ယူကရိန်းစစ်ပွဲဖြစ်ပွားပြီးတဲ့နောက်မှာပထဝီနိုင်ငံရေးရဲ့သဘောထားဟာနိုင်ငံနိုင်ငံစည်းတွေကိုကြော်ဖြတ်ပြီးတော့ပို့ပြီးတော့ပတ်သက်ပါဝင်လာတာကိုတွေ့ရပါတယ်ယူကရိန်းစစ်ပွဲဖြစ်ပွားပြီးတဲ့နောက်မှာအိန္ဒိယနိုင်ငံမှာဘလို့အစိုးရတက်လာတယ်ဆိုတဲ့အချက်ဟာကိုတိုင်းပြည်ရဲ့နိုင်ငံရေးတဖွဲ့ဖြစ်လာပါတယ်။အိန္ဒိယနိုင်ငံမှာဘလို့အစိုးရတက်လာမလဲဆိုတဲ့ကိစ္စကိုတရုတ်ကလစ်လျူရှုထားပဲလို့မထင်ပါဘူး။ဒီချိန်လေးကိုကျွန်တော်ဆက်ဆက်ပြလိုက်တာနဲ့ဒ
တရုတ်ရဲ့အနေအထားကိုပြည်သူတွေအနေနဲ့စဉ်းစားလို့ရနိုင်ပြီထင်ပါတယ်တရုတ်နေရာကနေပြီးတော့အပြည့်စုံဝင်ပြီးတော့စဉ်းစားမပြတော့ပါဘူးဒါပေမဲ့တော်လန်ရေးသမားတွေအနေနဲ့တရုတ်နဲ့ပတ်သက်ပြီးတော့သဘောထားတဲ့အချက်၃ချက်ကိုတော့အကြံပေးချင်ပါတယ်ပထမတစ်ချက်ကတော့တရုတ်ကိုရန်သူအဖြစ်သတ်မှတ်ရန်ရှာရင်တော်လန်ရေးအတွက်အကျိုးမရှိနိုင်ပါဘူးတရုတ်ကိုရန်သူလို့သဘောမထားသင့်ပါဘူးဒုတိယအချက်ကတော့တရုတ်ကိုရန်သူလို့သဘောမထားသလိုတရုတ်ချေလည်းတဲ့များကိုတော်လန်ရေးအဖွဲ့တွေကခေါင်းငုံခံမှာမဟုတ်ဘူးဆိုတော့ယက်တီချက်ကိုလည်းပြက်ပြက်သားသားစုပ်ကင်ထားဖို့လိုပါတယ်တရုတ်တည်အောင်လည်းဖော်ပြဖို့လိုပါတယ်တတိယအချက်ကတော့ပြည်သူတွေရဲ့လိုလားချက်ကိုစန့်ကျင်ပြီးတော့စစ်ကောင်စီဘက်ကိုယက်တီခဲ့ရင်မြန်မာပြည်သူတွေအတွက်မကောင်းနိုင်တယ်လို့တရုတ်ပြည်သူတွေအတွက်လည်းမကောင်းနိုင်ဘူးဆိုတာတရုတ်အစိုးရသိအောင်နေရာပေါင်းစုံကနေနီလန်မျိုးစုံနဲ့ထောက်ပြကြဖို့လိုပါတယ်ကဲဒါကဆရာသိမ့်မြတ်ရဲ့တုတ်သက်ချက်လေးဖြစ်ပါတယ်เนาะရန်ကောင်းပါတယ်เนาะဒီတရုတ်ကတော့ဘာပြောပြောခုချိန်မှာတော့မြန်မာပြည်နဲ့ဆိုရင်တော့เนาะတော်တော်လေးကိုထိ ंछ ုတ်ထားတဲ့အနေအထားတွေရှိတာပါเนาะဒီတော်လိုင်းဘက်ချမ်းမှာရောစစ်ကောင်စီဘက်မှာเนาะအဲ့တော့သူနဲ့ထိတိုက်ဖြစ်တာမျိုးမဟုတ်ဘဲねပပနဲ့နဲ့ကင်တွေနိုင်ရင်เนาะဒါတော်လိုင်းအတွက်အကျိုးဖြစ်ထုံးမဲ့အခြေအနေမှာရှိပါတယ်เนาะအဲ့တော့ကျွန်တော်တို့မနေ့ကဒီစစ်ကောင်စီရဲ့သတင်းတပုတ်ပေါ့เนาะနိုင်ငံရေးပြဿနာတွေကိုနိုင်ငံရေးနည်းနဲ့ဖြေရှင်းဖို့စစ်ကောင်စီကဖိတ်ခေါ်ထားတယ်ပေါ့နော်ဒီတော်လိုင်းအဖွဲ့တွေကိုအဲ့ဒီသတင်းချိန်ညာထားတာလည်းရည်ကြည့်အောင်เนาะကျွန်တော်တို့တကောင်စီကောက်ယူခြင်းကိုအော်တိုဘာလ၁ရက်နေ့တွင်စတင်ကောက်ယူတော့မှာဖြစ်ပြီးအော်တိုဘာလ၁ရက်မှာကြာကျူတင်ပြင်ဆင်မှုလုပ်ငန်းစဉ်များကိုအာသွန်ခွန်ဆိုင်ဆောင်ရွက်နေချိန်လည်းဖြစ်ပါတယ်တန်လန်းစင်နဲ့အတန်းဖတ်လန်းစင်တို့ကြောင့်နိုင်ငံတော်မှာဖြစ်ပေါ်ခဲ့ရတဲ့ဆုံးရှုံးနှင်းနာမှုများကိုထောက်ရှု၍ထဝရငြိမ်းချမ်းရေးနဲ့ဖွံ့ဖြိုးတိုးတက်ရေးကိုပြည်သူများနဲ့အတူလက်တွဲဖော်ဆောင်နိုင်ရန်အလို့ငါနိုင်ငံတော်အားစန့်ကျင်တိုက်ခိုက်နေသည့်တိုင်းသားလက်နက်ကိုင်အဖွဲ့အစည်းများအကြမ်းဖက်တောင်းကျမ်းသူအဖွဲ့အစည်းများအကြမ်းဖက် PDF အဖွဲ့များအနေနဲ့လက်နက်ကိုင်အကြမ်းဖက်တိုက်ခိုက်သည့်လမ်းစဉ်ကိုစွန့်လွတ်ခါပါတီနိုင်ငံရေးလမ်းကြောင်းဖြစ်တော်၎င်းရွေးကောက်ပွဲလမ်းကြောင်းမှတော်၎င်းနိုင်ငံရေးပြဿနာကိုနိုင်ငံရေးနည်းလမ်းဖြင့်ဖြေရှင်းနိုင်ရေးဆက်သွယ်ဆောင်ရွက်နိုင်မှရန်ကမ်းလှမ်းဖိတ်ခေါ်အပ်ပါကြောင်းနိုင်ငံစီမံအုပ်ချုပ်ရေးကောင်စီသတင်းထုတ်ပြန်ရေးအဖွဲ့မှထုတ်ပြန်ထားပါတယ်ခင်ဗျာ။ကဲနော်။အားလုံးအားတော့ဒီသတင်းကြိုက်နော်အားလုံးရည်ချင်ပါသိကြပါနော်။အဲ့တော့ဘာပြပြောဖိတ်ခေါ်လေလဲပြောသေးတယ်မှာအကြံဖတ်ဒီခေါင်းစဉ်ကလည်းနဲတာမဟုတ်တက်ထားတာဘူးနော်။အဲ့တော့ဒီမင်းအောင်လိုင်းကတော့ဘာပြောနော်။ညနေညနေတွေဘလောက်ပဲသုံးသုံးပေါ့နော်။ပြည်သူတွေကဒါတွေရိုးနေပါပြီနော်။အဲ့တော့မင်းအောင်လိုင်းရဲ့ဒီထုတ်ပြန်ချက်နဲ့ပတ်သက်ပြီးတော့နော်ဒီဆော့ဘရိုတော်နီယာပေါ့နော်ဘလို့ပြောလိုက်လဲဆိုတာတစ်ချက်ကြည့်အောင်နော်။ခုလို့ဒီနှစ်ဒီချိန်ခါနဲ့ဘလို့မှမဟာစပဲအဲ့လိုဓာပြာဟုံးကြီးကိုထပ်ခါတလဲလဲကျွန်တော်တို့စီလာပြီးတော့ဖွင့်ပြမနေနဲ့ဗျာအလကားနာကြီးတယ်ပြည့်တယ်နော်စိုက်သွားပြီအလုပ်လည်းဖြစ်မှာမဟုတ်ဘူးဟုတ်တေးကြတော့ကျွန်တော်တို့မှာဘုံကြီးနိုင်ငံရေးရက်တီချက်လည်းရှိပြီးသားအဲ့ဒီအချက်တည်းကတိအချက်စစ်တပ်နိုင်ငံရေးကထွက်ပြီးတော့အရသာအုပ်ချုပ်မှုမှာခံယူ professional စစ်တပ်တခုဖြစ်လာဖို့အတွက်လိုအပ်တဲ့ပြုပြင်ပြောင်းလဲလုပ်ငန်းစဉ်အတိုင်းကျွန်တော်တို့ဆက်လုပ်သွားမယ်အဲ့ဒါကိုလက်ခံရမယ်တိအချက်နံပါတ်1 federal democracyတိုင်းပြည်အတွက်လိုအပ်တဲ့ဖွဲ့စည်းပုံအခြေခံဥပဒေအသစ်ကိုရေးဆွဲရမယ်။နံပါတ်3ကျူးလွန်ခက်သမျှသောအမှုကြီးအမှုငယ်လူမှုအပေါ်နှစ်စဉ်နဲ့အမျှရက်ဆက်ကြမ်းကြုတ်တဲ့ဆေးရဆုံးမှုအပါအဝင်အားလုံးကိုတာဝန်ခံရမယ်။ကဲအဲ့ဒီချက်ကလည်းအရင်ကြိုက်တယ်နော်။ဒါလုတ်ကိုလုတ်ရမှာနော်။ဒီတော်လိုင်းပြီးသွားရင်လည်းဒါတွေဆက်လုတ်ရမှာနော်။ဒါတော့အဲ့ဒီ3ချက်ကိုလက်ခံမယ်ဆိုရင်တော့တွေးဆုံဆွေးနွေးပွဲဆိုတာဖြစ်လာမှာပဲ။အဲ့ဒါတွေကိုလက်မခံမဲ့တော့ဒီတိုင်းသာဆက်လုပ်သွားမယ်ဆိုရင်ကျွန်တော်တို့ဆက်ပြီးတော့တွန်းသွားမှာပဲနိုင်ငံရေးရောစစ်ရေးရရောတန်တမာရေးတိုက်ပွဲရောဇီဝိုင်းပိတ်ဆို့မှုရောလူမှုလှုပ်ရှားမှုအပါအဝင်အားလုံးတော့လှုပ်ရှားမှုတွေဖိအားတွေကိုကျွန်တော်တို့ဖက်ပေါင်းလို့ဆိုတော့ပြီးတော့ပြည်တွင်းရောပြည်ပရောကျွန်တော်တို့နိုင်ငံတွေအကောင်လုံးလက်တွဲပြီးတော့ဆက်ပြီးတော့တွန်းအားပေးသွားမှာပဲဆက်ပြီးတော့လှုပ်ဆောင်သွားမှာပဲအဲ့ဒါကျွန်တော်တို့ရဲ့ယက်တီချက်ပဲအခိုင်အမာဖြစ်ပါတယ်ကဲကြားတဲ့အတိုင်းပဲနော်အမကရင်ဘက်ကတော့အပြစ်ပြတ်တတကိုပြောလိုက်တာပေါ့နော်ကရင်ဘက်ကတော့လုံးဝပယ်ချလိုက်ပြီပေါ့နော်ဟုတ်ပြီဒီတရင်နဲ့ပတ်သက်ပြီးတော့ကိုစီရလဲပေါ့နော်ဘယ်လိုမျိုးတုံ့တက်ထားလဲတစ်ချက်လောက်ကြည့်ကြည့်အောင်အရင်ကြီးကဆွေးနွေးမှုဖိတ်ခေါ်တယ်အဲ့ဒီအချိန်မှာဇော်မဲလုံးလို့ဒီငမဲလုံးကတက်ကတော့ပြောခဲ့သေးတယ်ဒီအစမ်းကတ်တွေကိုဆွေးနွေးဖို့အကြောင်းမရှိဘူးအမြင့်ပြတ်ဖို့တိုက်မှားတော့ဘယ်လိုမျိုးစနစ်ကတော့တိုက်မှားလို့ညာလိုတိုက်မှားလို့တိုက်ခဲ့ကြလက်ရှိအချိန်ထိနော်ညမစစ်တပ်မတော်ကနေစစ်သားဘလောက်မုံငါပြစ်သွားပြီအားလုံးပြီးပဲဖြစ်တယ်ဒါပေမဲ့လို့ဒီနေ့မှာတော့စစ်တပ်ကိုထောက်ခံတဲ့ဖုတ်တဲ့ခွေးတွေနော်ဝမ်းတဲ့ကြည်ခွဲကန်းကိုရောက်လာပါပြီအဲ့ဒါဘာလဲဆိုတော့သူတို့တွေအောက်မှာဘလောက်တည်တည်အားလုံးမင်းအောင်မှန်ရထိုးတွေးပြီးသူ့ရဲ့ထွက်ပေါက်အဖြစ်ရွေးကောက်ပွဲကနေထွက်လို့ရအောင်လို့ပ
PDF ရေငါ့ကိုမတိုက်ပါနဲ့တော့လာပါတော့ကွာမင်းနဲ့ငါတို့ဆွေးနွေးပြရစီဆိုပြီးတော့ညဝတီကနေဂျင်ညာတဲ့အဆင့်ရောက်လာပြီကဲနော်အဲ့ဒါတကယ်နော်အဲတကယ်ဒီတိုက်ပွဲတွေမှာကြဆုံးသွားတဲ့ဒီစစ်သားတွေမျက်နှာမှာမထောက်တော့ပြောရရတာကသူကတကယ်ဆိုသူခေါင်းဆောင်တယောက်ပီတာတယ်ဆိုတာပြောစရာမလိုဘူးနော်တကယ်ဆိုရင်ကြီးအောက်ကလူတွေတည်သွားတဲ့အသက်တွေအလကားတွေဖြစ်ကုန်ပြီလေစစ်သားတိုင်းဒါပဲတိလမလားဒါပေမဲ့မရတော့ဘူးနော်မင်းကမင်းခြေတလုံးဖက်ပြီးတော့ပဲတောင်းမှတောင်းမှနော်ဝင်းမှပြီးတော့ပဲတောင်းမှတောင်းမှမရတော့ဘူးနောက်ကျသွားပြီအဲ့တော့လက်ရှိမြောက်ပြည်ကဂျင်ညာသွားတဲ့အထဲမှာနိုင်ငံရဲ့လူသားအရင်းမြစ်တွေဆုံးရှုံးတယ်အဆောက်အုံတွေဆုံးရှုံးတယ်နော်အဲ့ဒါဆိုရင်ဘာဖြစ်လို့အစအတဲကမင်းတို့ပြည်သူကိုတနက်နဲ့ပြန်ပြီးတော့အကြမ်းဖက်နေနဲ့ဘာလို့ပြန်ဖြူခွဲတာလဲမင်းတို့အဲ့လိုမျိုးအတီတရားလားရှိခဲ့မယ်ဆိုရင်ဆန္ဒပြတဲ့အချိန်မှာမြန်တွတ်တွတ်ခိုင်းရတနက်နဲ့မင်းတို့လာပစ်တာမဟုတ်ဘူးတို့မှာမိန်းကလေးတမ်းနဲ့လက်သုံးချောင်းထောင်ပြီးတော့ပဲသူ့ဆန္ဒကိုလာထုတ်ခေါ်တာနော်ရက်ွက်ထဲမှာနော်ကင်းဆောင်နေတဲ့လူတွေမင်းတို့ကိုတနက်နဲ့လိုက်ပစ်တာမဟုတ်ဘူးသူတို့ရက်ွက်လုံချုံရေးသူတို့ကင်းဆောင်နေတာဒါတွေကိုမင်းတို့ရရဲ့ဆက်ဆက်လိုက်ပစ်တဲ့အချိန်လုံးကနော်နိုင်ငံရေးကိုနိုင်ငံရေးအရာပဲဆွေးနွေးတင်နေလက်နက်တွေမတုံးတင်ဘူးလို့ဘာဖြစ်လို့မပြောခဲ့တာဟမ်အခုတည်ခဲ့ရတဲ့စစ်သားပေါင်းဘယ်လောက်ရှိသွားပြီလဲပြည်သူဘက်ကနော်ဒီ PDF တွေတိုင်းနာ EO တွေပြည်သူဘက်ကနေအတက်ပေးခဲ့ရတဲ့တွေ့ခေါင်းတွေဘယ်လောက်ရှိသွားပြီလဲနော်ဒါအခုပြောချင်တာကတော့မင်းတို့စစ်တပ်ပဲအချမ်းပဲပြန်ကြည့်ပြောမယ်ကွာဘာဖြစ်လို့လဲမင်းတို့စစ်တပ်ကိုထောက်ခံပါပဲဆိုတဲ့လူတွေနေမှာရင်နာကြည့်လို့ဟမ်ဟုတ်တယ်ဟုတ်တယ်ဒီကောင်တွေကဘွားတွေရင်အတက်တွေရင်အပေလဲနော်ဒီကောင်တွေတပုံမှာဆိုတဲ့ဝါရမိုင်းအောက်မှာဟမ်ကောင်းကောင်းကြီးကမှဂျင်းတွေကိုအတောက်လိုက်ညိုပြီးတော့မင်းတို့တိုက်လာတာပြစ်ကတာဟမ်ဟုတ်တယ်ဘာဖြစ်ပြည့်တုံမှန်းပြည့်ဖမ်းပြီးတနာတို့ပြန်လို့နောက်တစ်ခါဒီဘက်ထက်လာတိုက်ခိုင်းဟမ်ဖြစ်နေတာဘွားတွေအခုမင်းအောင်လိုင်းကဆွေးနွေးမယ်ဆိုတော့မင်းတို့နေရာမှာငါဆိုရင်ကိုယ့်ကိုတတ်သိလိုက်တော့ချင်းရောဟမ်မင်းတို့လည်းမနာကြဘူးလားဟုတ်တယ်ကြည့်နေအောင်မင်းအောင်လိုင်းကတိုးဝက်ထွက်ပေါက်ပြီးတော့မင်းတို့ချနေအောင်မယ်နောက်ထပ်ဟုတ်တယ်ဒါကြောင့်မလို့ပြည်သူနဲ့ပူးပေါင်းမှပြည်သူတွေပူးပေါင်းမှပြောတာဒါကြောင့်ပြောတာအခုဒီလမ်းမဲ့ရွေးကောက်ပွဲကိုမင်းအောင်လိုင်းမဖြစ်မနေလှုပ်ရှင်နေတယ်ဒါမှမဟုတ်တိုးထွက်ပေါက်ရှိတာကိုမင်းအောင်လိုင်းအတွက်ထွက်ပေါက်ကအဲ့တစ်ပေါက်ပဲရှိရွေးကောက်ပွဲအရောင်ပြရွေးကောက်ပွဲလုပ်မယ်ဒီရွေးကောက်ပွဲသူငင်းငင်းစင်စင်နဲ့ပြီးသွားဖို့တော့ကတိုးဝက်အခြေအကျဆုံးတူဖို့ရတဲ့နံပါတ်1အချက်ပဲ။ဒါမှလားနိုင်ငံတကာဟာဒီမှာပါတီစုံဒီမိုကရေစီစနစ်ကြီးလှုပ်လိုက်ပါပြီ။ပြည်သူရွေးချယ်တင်မြှောက်တဲ့ကမ္ဘာကြီးတက်လာပါပြီဆိုတော့နှစ်ချက်တစ်ပွဲရိုက်ပြီးတော့နှစ်ချက်တမတ်အပွဲရိုက်ပြီးတော့ဟမ်ဂျင်းထဲဖို့ဒါပေမဲ့မရပါဘူး။မယုံကြည်လိုက်ဒေါ်အောင်ဆန်းစုကြည်ကိုတိုင်ထွက်လာပြီးတော့ဟေးမောင်လေးမင်းအောင်နိုင်ဆွေးနွေးကမ်းလှမ်းချက်ကိုနော် PDF လေးတွေရဲ့လက်ခံပြီးဆွေးနွေးလိုက်ပါထွက်ပြောတော့မရတော့ဘူး။နောက်ကျသွားဘာဖြစ်လို့ဒီကူကဂျင်းတဲ့အပေတဲ့ထိကြတာဟုတ်တယ်ဘဝတွေပြက်ခဲ့တာများသွားပြီเนาะမင်းတို့မြောက်လေးကကျင်ညာနေပျော်ပြက်ခဲ့တဲ့ရုပ်ဝိတ္ထုတွေထဲမှာလူသားအရင်းမြစ်တွေဘလောက်တောင်တည်ခဲ့ပြီเนาะစစ်သားတည်လဲဒီနိုင်ငံပဲเนาะ PDF တည်လဲဒီနိုင်ငံပဲအားလုံးကဒီနိုင်ငံသားတွေပဲဒါပေမဲ့ဒီနိုင်ငံသားအချင်းတူအိုးမဲတုတ်ပြီးတော့အကြမ်းဖက်ပါတပုံပါဆိုတဲ့เนาะစကလုံးနေနဲ့မင်းတို့ဂျင်းတယ်ပြီးတိုက်ခိုင်းတာအခုတော့တူကလှုပ်ထွက်ပေါက်တူရွေးပြီးတော့တူထွက်တော့မနာကြဘူးလားမင်းတို့တတ်မတော်ကြီးတတ်မတော်ကြီးဘဘကြီးမင်းအောင်လိုက်လုပ်နေတဲ့လူတွေမနာဘူးလားနော်ရှက်ကောမရှက်ကြဘူးလားဟမ်ကဲနော်ကိုစီရအောင်မေးလိုက်ပြီနော်အဲ့တော့သူပြောတဲ့အတိုင်းပါပဲနော်ကဲအသက်တွေပေးခဲ့တဲ့စစ်သားတွေရဲ့ဒီစစ်ခွေးတွေဘဝတော့မိအေးဘယ်နှခါနာမှန်းတော့မသိတော့ပါဘူးနော်အဲ့ဒီမိအေးဘယ်နှခါနာတယ်ထဲမှာလည်းဒီပောက်ကူကိုလည်းပါတယ်ပေါ့နော်အခုဆိုလည်းဒီမှာကြည့်လာအောင်သူ့ရဲ့အခြေအနေလေးကိုဟိုမှာဖြစ်ပြနေတာပေါ့နော်တစ်ချက်တော့ကြည့်လာအောင်ဦးစင်းတို့ဖဲရောမှာရှိတဲ့အမရလာနာရှိတဲ့နေရာကိုလူတို့တွေအလုံးအားအလုံးရင်းနဲ့ဝင်လိုက်တယ်အဲ့လိုအားအလုံးရင်းနဲ့ဝင်လိုက်တဲ့အခါမှာဦးစင်းတို့တမရော်ဘက်ကတမရော်လာနှစ်ယောက်ကြာရှုံးပါတယ်လက်နဲ့ခရံနှစ်လက်ပါပါရောပါတယ်ဦးစင်းတို့အမှန်အမှန်လေးအားခြားကြပုံပုံလေးလေးပဲပြောပါဗျာအဲ့တော့တိုက်ပွဲတွေဖြစ်တော့ဝက်ပေါက်ပေါက်ကတော့ဒီလက်လက်ကြီးနဲ့ပြစ်ကူတယ်ဒါလည်းဒီကတိုက်ပွဲပြီးလို့တနအိမ်မှာလင်းရောက်ချလာတယ်သိပ်မကော်ပါဘူးတနအိမ်ပဲတိုက်ပွဲပြီးလို့တနအိမ်မှာလင်းရတော့ရောက်ချလာအဲ့တော့တနအိမ်မှာလင်းရောက်ချလာတဲ့အချိန်မှာချပါတယ်ဘူးမှမထီဘူးဘာမှလည်းမရှိဘူးအဖို့မလည်းနေပြောတာအဲ့တော့ဦးစင်းကအခုတော့တို့ကဒီဖဲတော်ကတမတော်နေရောက်ကြတော့တို့လက်နဲ့လက်ပါသွားတယ်ဆိုတော့အောင်မခံနေရပေါ့ဗျာဒါဘောဘာလို့ရိတ်ခါတန်မှုမလဲခင်ဗျားလုံလောက်အောင်မပေးကြအောင်အဲ့ဒါတွေတိုက်မှုတွေမတည်ဘူးနေပြည်တော်ကလူကြီးတွေလည်းမတည်ဘူးအောက်မှာဖဲသီးတွေကပြေးသွားတယ်ကဲနော်မင်းအောင်လိုက်အကျိုးအတွက်လုပ်နေတာနော်အဲ့လောက်ခံနေရတာမှတော့အော်လို့ကောင်းတော့တကယ်တော့အော်အောင်မို့ပြေးရတော့ပါနော်ဟုတ်ပါရှင်တရားပြေးပါရိတ်ခါရောက်တယ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျားတို့မနဲ့ဦးသင်းတို့ဒီတက်ကုန်းလို့ဆိုတနည်းတော့ရိတ်ခါပို့နိုင်ဘူးနော်
အဲ့တော့ဥစဉ်တို့ပြောနေတာကတာဝန်ရှိပုဂ္ဂိုလ်များလူကြီးများကိုပြောနေတာခင်ဗျားတို့ကြောက်ကအပြစ်ပြောနေရမှာမဟုတ်ဘူးကြောက်ကဒီလိုပြောရင်ခင်ဗျားတို့မုံမဲ့ဆိုရတဲ့တည်တယ်ခင်ဗျားတို့အမုံတရားတွေအာဃာတနေနဲ့ပေါကူတော့အမောက်ဟူဆောင်နေမဲ့ဆိုရတဲ့တည်တယ်ဖေးရဲ့တည်တွေပေါ့ဗျာအများစုအမှန်တကယ်စစ်သားပြည်သားတဲ့သူတွေအမှန်တကယ်တိုင်းပြည်ကိုချစ်တဲ့လူတွေကပေါကူတော့ဟူလုံးဝမု
လေးမနေနဲ့လက်နဲ့ကောင်းဖို့တော့ဒီပြည်သူစေရွာတွေကတချို့ကဈေးပြရွာကိုလာတဲ့စေကြောင်းတပီတော်တို့ကတော့တိုင်မလားလို့ခင်ဗျားတဲ့စေကြောင်းကိုပီဒီအက်တွေရှိတဲ့နေရာတွေကိုချပြလိုက်တယ်တဲ့သူအဲ့ပီဒီအက်တွေရှိတဲ့နေရာကိုပွင့်သွားတယ်ခင်ဗျားတဲ့ကဲကဲတော့ချိန်ရလို့နော်ခင်ဗျားတို့ကအဲ့လိုပြောကြုတ်ကိုခင်ဗျားတို့ကပြင့်မြင်မယ်အဲ့လိုပြင့်မြင်မယ်အဲ့တော့တိုင်းပြည်ကိုချစ်ပါစစ်သားပိသားလိုက်ဆမ်းပါကဲနော်စစ်သားပိသားလိုက်ဆမ်းပါစစ်သားဘလောက်ပဲပိသားပိသားအဘရဲ့အကျိုးအတွက်ပဲလုပ်နေတာဖြစ်တဲ့အတွက်အသက်ဘလောက်ပဲပေးပေးဒီအသက်ကအချိန်တိုင်းအလကားဖြစ်သွားမှာအခုတော့မှ PDF တွေကိုကြီးနိုင်ဖို့ပြောနေတာဖြစ်တဲ့အတွက်အရှိမတက်ပေးတဲ့လူတွေရဲ့စစ်သားစစ်ခွေးတွေအားလုံးရဲ့ဘဝတွေကအလကားဖြစ်သွားပြီဆိုတာသိလိုက်ပါတော့နော်โอเคကျွန်တော်နောက်ဆုံးမှာတော့ကျွန်တော်တို့เนาะဒီကျွန်တော်တို့ဒီတော်လိုင်းတက်ဖွဲ့တွေပြည်သူတွေဒုက္ခပေးတာကတော့စစ်ကောင်စီရဲ့လေရင်ပဲဖြစ်ပါတယ်เนาะအဲ့တော့ဒီလေရင်ကိုကျွန်တော်တို့ဓာတ်ရိုက်ကြီးခြေမုံးလို့မရသေးပါဘယ်လိုမျိုးခြေမုံးလို့ရလဲဆိုတာကိုအောက်ဖက်လန်ပြလိုက်တယ်ဗောနော်ဒီဘိုးကြီးထက်မြက်တွေစကားဝိုင်းလို့ကျွန်တော်အတိုလေးပေါ့เนาะကျွန်တော်ဒီမှာဖြတ်ထားပါတယ်เนาะအဲ့ဒါလေးသွားပြီးနားထောင်ကြည့်လာเนาะဟောပြည်သူတွေပရမတ်တော့ तू ကဒီအာနာသိမ့်ပြီးတဲ့အဆဆချင်းမှာ तू ကခြေလေရင်တက်တည်နေတဲ့နိုင်ငံလုံးကို तू ကအုပ်ဆိုးဖို့ကျိုးသားခဲ့ရပါတော့ခြေလင်းနဲ့ထိုးသိဆင်းပြီးတော့မှအုပ်ချုပ်ဖို့ကျိုးသားခဲ့ရတယ်။ဒါပေမဲ့ခြေလင်းနဲ့ထိုးသိဆင်းတဲ့ဟာတွေကရက်တန်သွားပြီးတော့မှနောက်တည်တစ်ဖြည်းဖြည်းဆုတ်လိုက်ရပြီးတော့သူတို့စကုတ်ကတော်တော်ကျင်းလာတယ်ဗျာ။ကျင်းလာတဲ့အချိန်မှာဘာမှမလုပ်မရတော့တဲ့ခါကျတော့ဒီလေရင်နဲ့ပြည်သူကိုချင်းချောက်တယ်တော်လိုင်းတက်ဖို့ချင်းချောက်တယ်ပေါ့နော်။အဲဒီလိုမျိုးလုပ်တာအဲ့ဒီမှာမှသူကတို့ပြည်သူတွေကဘာတွေဟွာဖြစ်လဲဆိုတော့လေရင်ဆိုရင်အင်မတန်မုန်းတီးတယ်ပေါ့နော်။မုန်းတီးတဲ့ခါကျတော့သူကလေရင်မောင်းတဲ့ပိုင်းလောက်ပဲမုန်းတီးကြတာ။ပိုင်းလောက်ပဲမုန်းတီးကြတာ။အဲ့တော့ဒီပိုင်လို့လေရင်မတက်ဖို့အတွက်ဟုတ်တယ်เนาะပြီးရင်ဒီနေ့ထမင်းစားနိုင်မှုအတွက်ဒီနေ့ယူနီဖောင်းဝတ်နိုင်မှုအတွက်ဒီနေ့လမ်းလျှောက်နိုင်မှုအတွက်အားရင်နေဖြစ်အောင်ထမင်းချက်ကျွေးနေတာဒီကောင်မိမဟုတ်ဟမ်တောက်တိုင်းလို့ဆိုရင်လေဒီကောင်ရဲ့တပည့်တွေရဲဘော်တွေရိတ်တာကတာဝန်ခံနေပေါ့เนาะဟုတ်တယ်အဲဒါလည်းတောက်တိုင်းတစ်ခုလို့ဟုတ်တယ်ပြောလို့ရတယ်ပြီးရင်ဒီကောင်လေရင်မတက်ရင်ဒီကောင်လေမောင်းတဲ့ကောင်စက်ကရိယာကြောင့်နားမလဲဘူးဘုံကြီးဘယ်လိုတက်ဆင်ရမလဲဆိုတော့နားမလဲဘူးနားလိမ့်အောင်မရိတ်ဖန်းတမ်းမဲ့ပဲပေါ့เนาะအဲ့လောက်ပဲနားလဲအဲ့တော့သူစီမှာဘာကြီးရှိလဲ EO တွေရှိတယ်အင်ဂျင်နီယာနဲ့ officer ပေါ့နော်ဒီ EO တွေကသူကလင်းရင်ဟိုဘော်လေဘော်တက်လို့ရမင်းရောသူကအင်ဂျင်ကိုဆစ်ဆစ်ပြေးလေးဝိုင်းအကောလုံးဆစ်ဆစ်ပြေးတယ်ပြီးလို့ရှိရင်သူကဒီဟိုဘော်ဘုံကြီးတွေတက်ဆင်ပေးတယ်ဘယ်နေရာကိုဘလို့ပြစ်ဖို့ဘလို့လုပ်ဖို့ဆိုတဲ့ဟာတွေအဲသူက target တွေမြေပုံညွန့်တွေထည့်ပေးလိုက်ရပေါ့နော်အဲ့ကောင်တွေရှိမယ်ပြီးလို့ရှိရင်တက်လို့ရမင်းရောဝေသာကိုပေးတယ်ဟုတ်တယ်ဝေသာပေးတဲ့ကောင်တွေရှိတယ်အဲ့တော့ pilot တယောက်တည်းကိုပဲတို့တွေကမင်းနေမယ်စပေါ့နော်အဲ့တော့ pilot ရဲ့ main မှာလေတာဝန်ရှိတယ်ဟုတ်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 တယ်သူယောက်ျားကိုအားရင်ဖြစ်စေအောင်ထမင်းကျွေးတာထမင်းချက်ကျွေးတာဒီကောင်မဟုတ်တယ်ဒီကောင်မနဲဒီကောင်မဒီကောင်မတွေကိုဒီကောင်မတွေကိုလည်းတစ်ခုခုပေါ့နော်တစ်ခုဆိုတာကဥမာတရင်တီကြရတဲ့အခါမျိုးသူတို့အပြင်ထွက်တဲ့အခါမျိုးတီကြသူတို့ဝင်နေကြအထေတိုင်းနေရှိမယ်နော်ဝင်နေကြလက်ဝဲရတနာဆိုင်နေရှိမယ်ဟုတ်ကောင်းချော်နေကြသပင်ဆိုင်နေရှိမယ်ဟုတ်တယ်အဲ့လိုမျိုးတွေပေါ့နော်အဲ့ဒီခါလေးလာမျက်နှာပေါင်းတဲ့နေရာလေးရှိမယ်လက်သက်လာပြင်းတဲ့နေရာလေးရှိမယ်ဒီလိုနေရာတွေကဆက်တို့ပြည်သူတွေတခုခုတိမယ်ဆိုလို့ရှိရင်ဒါတွေရတဲ့တခုခုလုတ်တင်နေဆိုတဲ့ဟာပေါ့နော်အဲသူတို့ကသူကတော့အဓိကတောက်တယ်ပြီးွားရင်နောက်ပိုင်းဆက်ဆက်ပြီးတော့ဆုံးနာပြောခဲ့တဲ့အတိုင်းပဲပေါ့နော်အဲတော့ပြည်သူတို့ဒုက္ခပေးနေတာကပိုင်လော့မဟုတ်ပိုင်လော့တယောက်တည်းနဲ့မဟုတ်ပါဘူးပိုင်လော့လေဘော်ရောက်အောင်အထိဝိုင်းဝန်းပန်းမိုးပေးတဲ့လူအားလုံးကတပည့်သားတမီးကနေစပြီးတော့မိသားစုထိပါတယ်ဟုတ်တယ်ဒါဝန်ရှိရဆိုတော့ပြောပြတာပေါ့နော်ဟုတ်တယ်အဲတော့အဲ့ဒါကိုသူတို့ကဘယ်လိုပြောရမလဲဆိုတာမဆိုင်ဘူးလေလုတ်တာသူအဲကျမတို့နဲ့မဆိုင်ဘူးကျွန်တော်တို့နဲ့မဆိုင်ဘူးအဲ့ဒါဆိုလို့ရှိရင်ဖြောင်းပြပြောပြဒီလောက်တွေကမှားယွင်းနေတယ်ရှင်ကျမချက်ကျွေးတဲ့ထမင်းကိုစားပြီးတော့ရှင်လေဘော်တက်ပြီးပြည်သူကိုတတ်ပြင်မှာအဲ့ဒီရှင်ဒီလောက်မလောက်ပါနဲ့လားဟုတ်လားဒါမျိုးတွေတော့ယောက်ျားကိုနားဝင်အောင်ပေါ့နော်တရားဟောတင်နေဆိုတဲ့ဟာလေးလဲပြောပြချင်တာပေါ့ပြောပြချင်တာပြီးတော့ကျတော့ဟိုခုနဟိုပေါ့နော်ဘုံပြောတဲ့အထဲမှာပါတယ်ဗျာဆိုတော့ဒီခုဒါအမျိုးသမီးတွေကဟောသူတို့မိသားစုတွေကဟောပြင်သူ့ရဲ့တပည့်သားသမီးတွေဟောဒီလိုမျိုးလောက်တဲ့ခါမှာအခုဆိုပြည်သူတွေကပေါ့နော်ဟိုညဆိုမအေးရဲတာမျိုးပုံစံမျိုးတွေအရစာဖြစ်လာနေတယ်ပေါ့နော်အဲကြတော့အခုသူတို့လှုပ်တယ်လို့ပဲအောက်မှာဝက်လဲနေတယ်သူတို့တက်ဖွဲ့တွေတချို့နေရာတွေမှာအများကြီးပဲရှိလာနေပြီပေါ့နော်အဲကျွန်တော်သိထားတဲ့အချို့စကန်းကြီးတွေပေါ့နော်စကန်းအကြီးကြီးတွေလုံးဝအိတ်လည်းမအိတ်ရဲဘူးအဲပြီးရင်ဟို
ji dong chu ye u eh pye tha min naw ma chat sa ye u ai lo myo wai won pai so to lai tat phwe de ye wai won pai so khan tha ya de de ke sakan ji le chi la ni bo no ai tadin kaung ni le ma ja kin cha ya bu chi ba le a ti ka lo tru da tru lou de mya a lou dai ma bo no tru pyan pi yo wet le me ya de ya au chin ma de ke a myai phye pyan ni ya a myai chi ya bo no a ja lo blo ba phye phye tu lou de a lou ka lo tu a lo yan tu ga yan tu a lou ko lou de bo no a lo yan tu lou lai de a lou chaung lo tru ta phat ma sai wan kwe da de မဖြစ်ကြဘူးပေါ့နော်သွေးခွဲခံရတာမျိုးတွေမဖြစ်ကြဘူးအမြင်ဆောင်တာမျိုးတွေမဖြစ်ကြဘူးအခုချိန်မှာအရင်အရေးကြီးတယ်ပေါ့နော်အဲဒါကြောင့် Okay ဒါကတော့ဘိုးကြီးထမြက်တွေစကားဝိုင်းတွေအကောင့်လုပ်ချက်လေးဖြစ်ပါတယ်နော်အဲဒါလေသရေတွေကိုဒီနှိမ့်နေဖို့ပေါ့နော်အောက်ဖဲလံပြလိုက်တာဖြစ်ပါတယ်နော်အလင်းပြလိုက်တာဖြစ်ပါတယ်နော်အဲဒါကျွန်တော်တခါတည်းကျဓာတ်ရည်ကြီးစဉ်းစားတာမျိုးမဟုတ်ဘဲနဲ့ဒီလိုမျိုးတောက်တိုင်တွေကိုဖြိုးရဲဆိုရင်ပို့ပြီးတော့မြင်စဉ်းစားထိရောက်မဲ့အခြေအနေမှာရှိပါတယ်နော်Okay, ဒီမနက်ပိုင်းသတင်းကတော့ဒီလောက်ပဲဖြစ်ပါတယ်เนาะအစားဆုံးကြည့်ပေးတဲ့သူမိသားစုဝင်ရောက်စီတိုင်းကိုထူးဝဲကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့အားလုံးပဲဖတ်စစ်မင်းအွန်လိုင်းရဲ့မိစာမင်းအွန်လိုင်းစစ်ကပ်ပေးရေးပေးမုံတိုင်းပေးဘေးနဲ့အပေါ်မှာကေးလို့ကြပါစေလို့ကျွန်တော်ကဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ခင်ဗျာ